ရှမ်းပြည်နယ်မြောက်ပိုင်းကဆောက်စုစခန်းတွေကိုဒီမနေ့ပိုင်းစတင်ထိုးစစ်ဆင်တိုက်ခိုက်နေပြီဖြစ်တဲ့ညီနောင်မာမိတ်တုံးဖွဲ့ရဲ့1020စစ်ဆင်ရေးကိုထောက်ခံကြိုဆိုပါကြောင်းနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး တောင်တမန်ဆက်စင်ရေးဖြင့်ညီနောင်မာမိတ်များနဲ့တူတိုက်ပွဲဝင်သွားမည်ဖြစ်ကြောင်းထုတ်ပြန်ကြေညာအပ်ပါတီလို့MDYPDF ကဖော်ပြပါတယ်။ဟုတ်ပါတယ်ကျွန်တော်ဒီညီနောင်မာမိတ်သုံးဘွဲ့ရဲ့တဆယ်နှစ်ခွန်ဆက်စင်ရေးမှာကျွန်တော်MDYPDF အနေနဲ့ပေါ့နော်တောင်တမန်ဆက်စင်ရေးအနေနဲ့ ပါဝင်တိုက်ခိုက်သွားမယ်ပေါ့နော်ဒါပဲကျွန်တော်အတီးဖြူပေးလို့ရပါဦးမယ်ဒါအသေးစိတ်ချက်လက်ကတော့ထုတ်ပြန်ဖို့မရှိသေးလို့ပါဗျာဟုတ်ကဲ့ညီနောင်မဟာမိတ်တုံးဘွဲ့ဖြစ်တဲ့တောင်းတိုင်ရန်နေကိုကန့် မိမိတို့ဒေတာကိုမိမိတို့အခုထက်ပိုမိုထိ့ချုပ်နိုင်ရေးမိမိတို့အဖွဲ့အစည်းများအပေါ်စစ်ကောင်စီမှလေကြောင်းလက်နက်ကြီးများဖြင့်နေညအခြေမီပြက်ကတ်တိုက်ခိုက်နေမှုများပေါ်ဟန်တားမှုရရှိနိုင်ရေးမြန်မာပြည်သူတရားလုံး၏လူလာချက်ဖြစ်သောစာနာရှင်စနစ်အမြင့်ဖြတ်ရေးလက်ရှိတရုတ်မြန်မာနယ်စပ်ပါဝင်မြန်မာနိုင်ငံတွင်ကျယ်ပြန့်လာသည့် ပြည်သူ့စစ်အဖွဲ့များကိုနှိမ်နှင်းစတည်ရွေးခြင်းများဖြင့်အော်ပရေရှင်း1027စစ်ဆင်ရေးကိုအတူတကွဟန်ချင်ညီပူးပေါင်းဆင်နွှဲလိုက်ကြောင်းအတီပေးထုတ်ပြန်အပ်ပါသည်လို့ညီနောင်မဟာမိတ်တုံးဘက်ကထုတ်ပြန်ပါတယ်လက်ရှိမှာလာရှိုလောက်ကိုင်းတဲ့မူဆဲအပါဝင်ရှမ်းပြည်နယ်မြောက်ပိုင်းကဆောက်စုစခန်းတွေကိုညီနောင်မဟာမိတ်တုံးဘက်ကတိုက်ခိုက်နေတာဖြစ်ပါတယ်အဲ့ဒီရှမ်းမြောက်ဒေတာတိ
ဒီနေ့ဟာလက်ရှိမှာလဲတရားနာနေတဲ့ပူပေါင်းပြီးကနောင်ဆက်ဆင်ရေးဖြစ်မန္တလေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းကဆောက်စုစခန်းတွေကိုတတ်ခိုက်နေတာဖြစ်ပါတယ်ခင်ဗျာ။